Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေ။ Obby ကျွန်တော်ဒီခေါက်မှာ Python ရဲ့ string function တွေဟုတ်လား standard library ရဲ့ function တွေဘာကိုပြမလဲဆိုရင်ဒါ category ခွဲထားတာတော့ကျွန်တော် substitution function ပေါ့နော် replace တို့ဟုတ်နော်အစားထိုးတဲ့ function တွေ replace တို့ split တို့ split line တို့ join တို့ icon တို့ပြမယ်။ကဲနမူနာပြမယ်။ဒီနမူနာလေးနဲ့ဒါလေးကတော့ခဏရက်ပြီးတော့ video file လေးခုနားထောင်နေတဲ့ file လေးခဏရက်ပြီးတော့တစ်ခေါက်လောက်ဖတ်ပြီ။ Okay နော်။ကဲကျွန်တော်တို့ method တွေရဲ့ function တွေရဲ့သဘောတဘာပေါ့တခါလေးပြမယ်ဒီနမူနာစာကြောင်းမှာကျွန်တော်ယူလိုက်ပါမယ်ဘာနဲ့ပဲကျွန်တော်သွားလိုက်မယ်နော်ဘာနဲ့ပဲကျွန်တော်သွားလိုက်မယ် control C interactive mode ကိုကျွန်တော် run မယ်တကယ်မရေးသေးတဲ့ mode နော်နမူနာပြမယ်ကိုယ့်ကိုကြည့်လို့ရတယ် interactive mode control V ကဲကျွန်တော်ဒီနေရာမှာ replace ကိုပြဘာဆိုပြီးတော့ကျွန်တော်ဘာလုပ်လိုက်တော့ဒီနားမှာအရေးသားလေးတကယ်ကြဒီမှာ space bar ပို့တင်တယ်ဒီမှာ space bar ပို့တင်တယ်နော်အခုတော့ထားလိုက်တော့ဘာ V ရဘာ dot replace function လှည့်မှာဘလို့လှည့်မှာလဲတစ်ချက်ကြည့်မယ်နော် REPLC replace open parenthesis ဖွင့်လိုက်တာလေမကြည့်ဒီမှာ O ဒီမှာ new ဒီမှာကောင်းဒါတစ်ခါလေးဖတ်ပြီးကိုယ့်ကိုလုံးလို့ရတာ ID တော့လည်းဒီလိုပဲပြကိုလှည့်မယ်ဒီနေ့မှာကျွန်တော် is ကိုလှည့်မယ် is ကို was လို့လှည့်ကြည့်မယ်ကောက်ဘယ်နှလုံးလှည့်မှာလဲကိုယ့်ကိုသတ်မှတ်လို့ရတယ်မသတ်မှတ်သေးဘူးနော် IS ကိုကျွန်တော်လှည့်မယ် string value တွေလှည့်မှာဖြစ်တဲ့တော့ IS ပြီးရင်တော့ new value ဘာထည့်မလဲဆိုရင်WAS was is ကို was လို့လှည့်မယ်ဟုတ်တယ်လှည့်လိုက်တယ် is မှန်တယ်ဗျာဘာဖြစ်သွား was ဖြစ်သွား THIS ကလည်း THWAS ဖြစ်သွားတယ် IS ကတော့ was ဖြစ်သွားနည်းနည်းတော့ key မကြိုက်ဘူးနော်တကယ် key ကြိုက်အောင်ကျွန်တော်ဘာလုပ်ရမလဲဆိုရင် program ရေးတဲ့နေရာမှာအဲ့ဒါလေးကိုကျွန်တော်ထိန်းချုပ်ပြီးတော့ရေးရမယ်ဟုတ်ကဲ့ထိန်းချုပ်ဆိုရင်တော့ code တွေပိုင်းနဲ့ algorithm တွေနဲ့ထိန်းချုပ်တာဗျာဒီနေ့မှာကျွန်တော်ကတစ်လုံးပဲလှည့်မယ်ဆိုရင်ကြည့်လိုက်is နှလုံးရှိရတဲ့ရှေ့ရ is ကိုဘာလုပ်သွားလဲလှည့်သွားတယ်ဟုတ်ကဲ့ရှေ့သူအစင်တိုင်းပဲလှည့်သွားမှာရှေ့ဆုံးတွေ့တဲ့ is ကိုလည်းဒါဒီ replace ရဲ့လုံဆောင်ချက် okay မနော်ဒါဒီ replace ရဲ့လုံဆောင်ကဲနောက်တော့ split ကိုသွားမယ် v ရ bar dot split spn line ဒီ split ဟာဘလို့ခွဲမှာလဲ split ရဲ့လုံဆောင်ချက်ကြည့်မယ်ဟာသူဒီ scp ဆိုရင်တော့ဒီမှာ sorry delete မိတာပါဗျာခြားနှံချက်ကိုပြောတာ spn line t split ဟုတ်နောက်ကဘယ်နှလုံးခွဲမှာလဲဒီမှာကျွန်တော်တို့ဒီဘာမှာပုံမှန်ဘာမှမထည့်ပဲထားမယ်နမ်းထားမယ်သူ့ရဲ့တန်ဖိုးတိုင်းထားမယ်ဆိုဒီတိုင်းပဲ split ရဲ့လို့ enter ခေါ်ကြည့်လိုက် space bar တစ်ချက်ကိုတက် list နဲ့ဟုတ်နော် list ဟွာယူသူဘာလုပ်ပြီလဲပြန်ထုတ်ပြီတစ်လုံးစီခွဲပြီးတော့ပြန်ထုတ်ပြီ okay ကဲအဲ့ဆိုဘာ split ကိုကျွန်တော်ပြန်လုပ်မယ် parameter ထည့်ပြီးလုပ်မယ်ဟုတ်နော် argument ထည့်မယ်ကဲ split ဒီနေရာမှာပုံမှန် default အနေနဲ့ကတော့ကျွန်တော်တို့က space bar နဲ့ခြားတယ်ဟုတ်နော် space bar နဲ့ခြားတယ် split ဘာမှမထည့်လဲရတယ်နမ်းထားလဲရတယ်โอเคမနော်သူတော့ဒီမှာ space bar တစ်ချက်ထားလိုက်ပြီးတော့ဒီမှာ split ဘယ်နှခုခွဲမှာလဲကျွန်တော်နှစ်ခုပဲခွဲကြည့်မယ်နှစ်ခုပဲခွဲကြည့်မယ်ဆိုတော့ this နဲ့ဒီကနေ is တွေအကုန်လုံးတစ်ခုအခုစီသွားတယ်တွေ့လား this တစ်ခု is တစ်ခုကျန်တဲ့ဟာတစ်ခုနှစ်ခုပဲပါလို့ပြီးတော့ခွဲပေးတယ်โอเคမယ်နော်ဟုတ်ပြီနော်argument တွေကိုကျွန်တော်တို့အဲ့လိုထည့်ရတယ်ပုံမှန်တော့သူဒီ space bar နဲ့ခွဲတယ်ဟုတ်ပြီလား space bar နဲ့ခွဲကဲဒီကကျွန်တော်ထပ်ခွဲကြည့်မယ်သူထည့်လို့ရတာဒါကုန်ပြီကဲဒီနေ့မှာဟိုဘာလို့တဘာဝကြကြလဲခွဲတော့ဒီဘာကြည့် this is a good ဆိုတာ space bar တစ်ချက်တယ်ဒီညမှာကျွန်တော် space bar မချပါနဲ့ a နဲ့ချကြည့်အောင် a ဆိုဒီမှာနှစ်ခုရှယ်သလား space bar မထားနဲ့ a နဲ့ခွဲကြည့်အောင် a နဲ့ခွဲရင်ဒီဘာကြည့် this is ဒီကတစ်ခုလာမယ် a good example ဒီကတစ်ခုလာမယ်ဒီက ambient လေးတစ်ခုလာမဖြစ်နိုင်တာဗောနော်နှစ်ခုမလို့ဘူး default တိုင်းပဲ a တစ်ခုပဲ a နဲ့ချမယ်ရှာရသလောက်ချမယ်ဟောတွေ့လားthis is ကတကူ goes eh ကတကူ a တွေနဲ့ဘာလုပ်လိုက်တော့ခွဲထုတ်လိုက်ကိုကြိုက်တယ်လို့လုပ်လို့ရတယ်ဆိုတာကိုပြောတာ okay မယ်နော်ဟုတ်ပြီနော်ဒါဒီ split function ကဲနောက်တစ်ခု split line နဲ့ခွဲတာဟာ line နဲ့ခွဲတာဆိုရင်တော့ကျွန်တော်ကဒီဘာကိုမသုံးဘူးဗျာဒီကောင်ကိုနည်းနည်းသုံးမယ်ဒီမှာနမူနာပြဒီမှာဆို line ပါတယ်ဟုတ်တယ်နော်ဒီ main string ကိုကျွန်တော်ကောက်သုံးလိုက်မယ်ဒီမှာဆိုကျွန်တော် enter ဘယ်နှချက်ခေါ်တာလဲတစ်ချက်နှစ်ချက်သုံးချက်လေးချက်အားလုံးပေါင်း၄ချက်ခေါ်တာဖြစ်တဲ့အတွက် list ဘယ်နှခုရမလဲဆို၄ခုရလိမ့်မယ် okay မလား control V အကျယ်ဖြစ်ရတာလဲ and call split line main string ကိုကျွန်တော်ခွဲလိုက်မယ်နော် string string သူလည်းခုနလိုပဲ main string dot split lines line နေနဲ့ခွဲမယ်ဒီမှာဆိုlist ၄ခုရလိမ့်မယ်ကြည်လိုက်သူဒီ line နဲ့ခွဲတယ် keyless space return the list of the line တိုင်းသူခွဲမယ်ဒါပဲand a coach ၄မျိုးရတယ်ဟုတ်ပြီနော်ဒီမှာတကယ်နဲ့ထုံး၄အားလုံး list line ၄ချောင်းရတယ် line ၄ချောင်းကို list နဲ့သူပါလို့ပြီနော်ခွဲပြဒါဒီ
ဟုတ်ပြီနော်ဒါဒီ split line ရဲ့လောက်ဆောင်ကြကဲ split line ကိုကျွန်တော်နောက်ထပ်တစ်ချက်ပြအောင်မယ်အောက်လေးမှာပဲကတ်ကြည့်ပြလိုက်နော်ကျွန်တော်ဘာဖြစ်နေလဲ okay oh split line LIS lines ဟောဒီမှာဆိုရင်တို့က keyless phase ပုံမှန် default အနေနဲ့ phase ဖြစ်နေကျွန်တော်အဲ့ဒါ1ထားလိုက်ဟုတ် split line ကို parameter argument 1ထည့်ပြီးတော့လုပ်တယ်အဲ့နောက်ခေါက်ကြည့်ဘာလေးတွေပါလာလဲ line လေးတွေပါလာ backslash n okay မယ်နော်အဲ့ဒါလေးပါထည့်လိုချင်တယ်ဆိုတော့လိုလို့ရတယ်ကဲထားပါဒါဒီ split line ဟုတ်ပြီနောက်တစ်ခုဒါ method ၄မျိုးဒီမှာ method join method ကနည်းနည်း short ရှိရဗျဟုတ်လား join method ဆိုdeconnect ဆိုကျွန်တော်ဒီလို join နေထင်တာကျွန်တော်ဒီ share mode ကိုကျွန်တော်ပြန်ပိတ်လိုက်မယ်နော် share mode ကိုကျွန်တော်ပြန်ပြလိုက်အောက်ဆုံးရောက်နေလို့ restart ပြန်လုပ်နေရှုပ်နေလို့ဟုတ်ပြီလားသူ့ရဲ့နမူနာတိုင်းပဲကျွန်တော်ပြမယ် join method ဒီ sequence ပုံစံပဲရမယ်ကဲကျွန်တော်ဒီနမူနာမပြသေးဘူး join ဟုတ်နော်သူ့ရဲ့ join ကိုပြမယ်ဆိုတော့ကျွန်တော် s equal python လို့ပေးလိုက်မယ်ဟုတ်နော် p1 th over python s equal python s တန်ဖို့လို့ကျွန်တော် s.join join join ဟုတ်နော် join ဘယ်လိုဆက်တာလဲပုံမှန်ဆိုကျွန်တော်တို့ဒီမှာကြည့်မျက်စိထဲကျွန်တော်ဆက်လိုက်မယ်နော် join python programming pro gra programming ဆိုကျွန်တော်ထည့်လိုက်မျက်စိထဲမြင်မှာဆိုရင်ဒီလိုသွားမယ်ထင်တယ် python programming လို့ s.join programming ဆို python programming လို့ထွက်မယ်ထင်လိုက်မယ်တကယ်ကြမဟုတ်ဘူးအဲ့နာခေါက်ကြည့်သူဒီဘယ်လို join တာလဲဆိုရင် delimiter ဟုတ်မလားစကြနဲ့ join တစ်ချက်ကြည့်ဒီမှာကြည့် p နဲ့ပတ်သက်ပြီးတော့ထပ်လုပ်တယ် p ကိုr join သွားတယ်ကြားထဲမှာဆက်ပြီးတော့ဘာလုပ်သွားလဲ join သွားတယ် pro ဟဲ့လား pyo and gr ကြီးဆို programming ဆိုအဲ့လို join သွားအဲ့ကြောင့်ဒီ join တွေအဲ့လိုသုံးရမယ် join မဟုတ်ဘူးဆိုတော့ကျွန်တော်ပြချင်တာဖြစ်တော့ဒီလိုဥပမာလေးပေးထားတယ်ဗျသူဒီလို sequence နဲ့သွားမှာဟုတ်နော်တလုံးမဲ့ထည့်ရမယ်သူက join ကဲ python control c ကျွန်တော်ဒီ python ပဲလုပ်လိုက်ပါမယ် join ဘယ်လို join မှာလဲ s.join join အဲ့လိုလေးကို꿰နေရမယ်နော် join ဆိုရင်တော့ဆက်တယ်ထင်တယ်ဟို plus ကမှာ concatenation ဖြစ်မှာဒီ join ကမဆက်သေးဘူးဆက်တဲ့နီးတဲ့ရှိတယ်ခဏထားဒီကမှာကျွန်တော် join ကို python တစ်ခုကြားတယ်ကိုကျွန်တော်ဟွာလေးထည့်ကြားချပြီးတော့ join တာကိုပြောတာပါs.join python sorry တော့ list ဟွာမဖြစ်တော့လေဟုတ်မလား sequence အနေနဲ့သူမမြင်တော့ကြဒီလို join နေတာဒီလိုပုံစံပဲရမှာခဏလေးဟုတ်ပြီနော် s.join ပြန် join ကြည့်မယ်ခဏလေးနော် sorry အဲ့နဲ့သဘောတရားမှားသွားတယ် join 3-4ခုလောက်နဲ့ charge အဲ့ဒါခေါ်တွေ့လား python ဆိုပြီးအဲ့လို join သွားတာပါနော် s.join တကယ်ကြဒီနောက်မှာသူ sequence ပဲဖြစ်တယ်လားဟုတ်ပြီနော်ဒီဥပမာတွေအတိုင်းပဲဒီဥပမာလေးကျွန်တော် copy ယူလိုက်မယ်ဒီလိုလေးပဲသွားတင်တာပါ control c control v ဒါ join ရဲ့အဓိပ္ပာယ်ဟုတ်ပြီနော် scu.join str sorry ခဏလေးနော်ဟုတ်ပြီနော်ဒီဒါကျွန်တော်ကိုက scu ဆိုပဲကြိုးလုပ်ထားတဲ့နမူနာပါနော်ကို join မယ် str str ရှိပြီးသား str1 လို့ပေးလိုက်မယ် equal ဘာနဲ့ join မလဲ equal to နဲ့ပဲ join ဟုတ်ပြီနော်ပြီးမှတော့ str1.join secant data တိုင်းကိုကျွန်တော်လှမ်း join မယ် scu ဒါကိုဒါ parameter ပေးပြီးလုပ်တာပဲဒီတိုင်းဟိုနည်းနည်းဟိုဖြစ်တဲ့လူဆိုနည်းနည်းရှုပ်နေဟုတ်ပြီလားအဲ့နာခေါ်ကြည့်ဒီလို join တာကိုပြောတာဟုတ်ပြီလားမျက်စိတယ်ဆိုရင်တို့ s.join ဆိုပြီးတော့ဒီကနေ programming ဆိုပြီးတော့ဒီ s ကိုလာဆက်မယ်လို့ထင်နေမှာဆိုလို့ကျွန်တော်ဒီဥပမာကိုပြတာ join တဲ့ပုံကြားတဲ့ဥစ္စာ delimiter လေးထည့်သွားတာကို join တယ်လို့ခေါ်တာ okay မလား okay thank you ဗျာ